အဖွဲ့ဝင်49နိုင်ငံနဲ့ဖွဲ့စည်းထားတဲ့ကုလသမဂ္ဂလူ့အခွင့်အရေးကောင်စီကအစိုးရရဲ့အနေနဲ့မြန်မာစစ်ကောင်စီကိုလေရင်စီမယောင်းချဖို့တောင်းဆိုချက်တရက်ကို AP 4ရက်နေ့မှာသဘောတူဆုံးဖြတ်ခဲ့ကြပါတယ်ဒီဆုံးဖြတ်ချက်မှာမြန်မာစစ်ကောင်စီကိုလက်နက်ခဲယံနဲ့အခြားစစ်လက်နက်ပစ္စည်းတွေတရားမဝင်လွှဲပြောင်းပေးမှုတွေကိုလည်းရပ်ဆိုင်းမှုတစ်ပါးတောင်းဆိုထားပါတယ်စစ်ကောင်စီတပ်တွေဟာခုခံဒေါ်လာရေးသမားတွေရဲ့ပျောက်ကြားစစ်နယ်မိုင်းဆွဲတိုက်ခိုက်မှုတွေကြောင့်ရုပ်ပိုင်းစိတ်ပိုင်းဆိုင်ရာစွမ်းရည်ဘက်မှဆူဆူဝါးဝါးကျဆင်းလာနေပါတယ်ဒီအခါမှာမြေပြင်စစ်ဆင်ရေးထက်လေကြောင်းစစ်ဆင်ရေးတွေကိုပိုလှုပ်လာပါတယ်ခုခံတော်လှန်ရေးသမားတွေအပေါ်တိုက်ခိုက်မှုထက်အရသားတွေရှိတဲ့မြို့ရွာစာတင်ကျောင်းနဲ့ဘာသာရေးအဆောက်အဦတွေကိုပိတ်မထားတိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီရဲ့ရဆက်ကြုံမှုအပေါ်နိုင်ငံတကာကအံ့ဩတကြီးဖြစ်ခဲ့ပါတယ်။ဒါပေမဲ့စစ်ကောင်စီဟာအရဘတ်ပိတ်မတ်တွေကိုစစ်ရာဇဝတ်မှုမြောက်တဲ့ဒီလိုတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးဘယ်တော့မှဝန်ခံလို့မရှိပါဘူး။တကယ်တော့ပျောက်ကြားလှုပ်ရှားမှုတွေကိုလေကြောင်းကတိုက်ခိုက်ဖို့ဆိုတာလွယ်ကူတဲ့ကိစ္စမဟုတ်ပါဘူး။တရင်အတိအကျမရရင်မထီရောက်နိုင်ပါဘူး။လေကြောင်းတိုက်ခိုက်မှုဟာကုန်ကြစည်းလေပုံများပါတယ်။ရှေ့ရန်တစ်စခန်းတွေကိုလေကြောင်းတိုက်ခိုက်မှုအလွယ်တကူလှုပ်ဆောင်နိုင်မှာဖြစ်ပေမဲ့ပျောက်ကြားတွေအနေနဲ့တရင်လုံခြုံမှုကိုထိန်းသိမ်းနိုင်မယ်။ရွှေပြောင်းသွားလာမှုတွေတိုးတိုးတိတ်တိတ်ရှိမယ်။ပျောက်ကြားစည်းရဲ့အင်အားရက်တွေနဲ့ညီညွတ်အောင်နေထိုင်လှုပ်ရှားသွားလာမယ်ဆိုရင်လေကြောင်းတိုက်ခိုက်မှုတွေဟာအချစ်အနှစ်သာဖြစ်ပါတယ်။တရင်လုံခြုံရေးကြိုးပေါက်မှတာတိုက်ခိုက်ခံရတာမျိုးဖြစ်ပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေဟာစစ်ရေးပိတ်မှတ်တွေကိုသာမကအရက်ဖက်ကိုပါမကြခဏပိတ်မှတ်ထားတိုက်ခိုက်လို့ရှိပါတယ်။အရက်ဖက်ပိတ်မှတ်တွေစာတင်ကျောင်းတွေကိုလေကြောင်းကနေပိတ်ခတ်တိုက်ခိုက်မှုတွေဟာလူအစုလိုက်အပြုံလိုက်ထိခိုက်ဒဏ်ရာရသေဆုံးမှုကိုဖြစ်ပေါ်စေပါတယ်။2023 AP လကအမျိုးသမီးနဲ့ကလေးငယ်တွေအပါအဝင်လူပေါင်း190ဝန်းကျင်ထိသေဆုံးခဲ့ရတဲ့စကိုင်းတိုင်းကံမလူမြို့နယ်မှာရှိတဲ့ပစိကြီးကျွာလေကြောင်းတိုက်ခိုက်မှုဟာစစ်ကောင်စီရဲ့အဆိုးအဝါဆုံးလေကြောင်းတိုက်ခိုက်မှုတွေထဲမှာအထင်ရှားဆုံးဖြစ်စဉ်တစ်ခုဖြစ်ပါတယ်။2023ခုနှစ်ဆီယနာသိမ်းပြီးနောက်ပိုင်းလေကြောင်းတိုက်ခိုက်မှုအများဆုံးနှစ်ဖြစ်ပါတယ်။မြန်မာနိုင်ငံရှိနေလူမှုဘဝဖြစ်စဉ်တွေကိုစောင့်ကြည့်လေ့လာနေတဲ့ညာလင်းတဲ့သုတေသနအဖွဲ့ရဲ့ဒီနှစ်ဆန်းဖေဖော်ဝါရီကထုတ်ပြန်တဲ့အစီရင်ခံစာရဆိုရင်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေတစ်နှစ်ထက်တစ်နှစ်ပိုတိုးလာတဲ့အတွက်တေဆုံးထဏ်ရာရသူအရက်သားအခြေအတွက်ဆယ်ဆကျော်များလာပါတယ်။2021ဖေဖော်ဝါရီလကနေ2023ဒီဇင်ဘာလအထိလေကြောင်းတိုက်ခိုက်မှုဖြစ်စဉ်စုစုပေါင်း1652ခုဖြစ်ပွားခဲ့ပြီး2023ခုနှစ်တစ်နှစ်ထဲမှာပဲ1228ခုထိရှိခဲ့တာကြောင့်လေကြောင်းတိုက်ခိုက်မှုဖြစ်စဉ်စုစုပေါင်းရဲ့84ရာခိုင်နှုန်းဟာ2023ခုနှစ်တစ်နှစ်ထဲမှာဖြစ်ပွားခဲ့တာဖြစ်ပါတယ်2021ခုနှစ်ဖေဖော်ဝါရီကနေဒီဇင်ဘာအထိလေကြောင်းကနေတိုက်ခိုက်ခဲ့တဲ့ဖြစ်စဉ်ပေါင်း85ခုရှိပြီး၄ရက်မှာတစ်ချိန်လုံးရှိတာဖြစ်ပါတယ်။2022ခုနှစ်မှာတော့လေကြောင်းတိုက်ခိုက်မှုဖြစ်စဉ်339ခုရှိပြီးတစ်ရက်မှာအနည်းဆုံးတစ်ချိန်လုံးရှိရလို့ဆိုပါတယ်။2023ခုနှစ်ဟာလေကြောင်းတိုက်ခိုက်မှုအများဆုံးဖြစ်ပြီးတိုက်ခိုက်မှုဖြစ်စဉ်စုစုပေါင်း1228ခုအထိရှိခဲ့တဲ့အတွက်ဒီအရေအတွက်ဟာတစ်ရက်မှာအနည်းဆုံး3ချိန်အထိရှိနေရဖြစ်ပါတယ်။တချို့ဖြစ်စဉ်တွေမှာမီးလောင်ဘုံတွေကျဲချခဲ့တယ်လို့အဖြက်စွမ်းမြင့်ကနက်တွေကိုလည်းအသုံးပြုခဲ့ပါတယ်။ဒီလိုလေကြောင်းတိုက်ခိုက်မှုကြောင့်စစ်တပ်ကအာဏာသိမ်းပြီး3နှစ်နီးပါးကာလရဲမှာအရသာ936ဦးသေဆုံးခဲ့ပြီး858ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဈေးရုံဈေးကန်28ခု၊စာတင်ကျောင်း86ကျောင်းနဲ့ဘာသာရေးအဆောက်အအုံ139ခုပျက်စီးခဲ့တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။ဒီလိုအချက်အလက်ကောက်ယူမှုကိုတော်လှန်ရေးတပ်ဖွဲ့တွေနဲ့သတင်းမီဒီယာတွေကဖော်ပြတာကိုမှတ်တမ်းတင်ထားတာဖြစ်ပါတယ်။လေကြောင်းတိုက်ခိုက်မှုဖြစ်စဉ်တွေကိုမှတ်တမ်းတင်ရမှာတရက်ထဲမှာတနေရာကိုတိုက်ခိုက်တယ်ဆိုရင်ဖြစ်စဉ်တစ်ချိန်လို့သာမှတ်တမ်းတင်တဲ့အတွက်အမှန်တကယ်တိုက်ခိုက်တဲ့အချိန်အရေအတွက်ဟာဒီထက်ပိုများမှာဖြစ်တယ်လို့ဆိုထားပါတယ်။ဒါပေမဲ့ဒီစီးရင်းထဲမှာ2024နှစ်ဆန်းကနေဒီကနေ့လီလာနီပါကလာထဲမှာဖြစ်ခဲ့တဲ့လေကြောင်းတိုက်ခိုက်မှုတွေမပါသေးပါဘူး။ဒါတွေကိုသာထည့်တွက်လိုက်မယ်ဆိုရင်လူအသေးအပြောင်းနဲ့ထိခိုက်ဒဏ်ရာရမှုတွေပိုများလာမှာဖြစ်ပါတယ်။မြန်မာနိုင်ငံကိုလေရင်စီတင်သွင်းဖြန့်ဖြူးပေးနေတဲ့ခရိုနီစီးပွားရေးလုပ်ငန်းရှင်နှစ်ယောက်ဖြစ်တဲ့ရှွန်း Energy ပိုင်ရှင်စီးပွားရေးလုပ်ငန်းရှင်ဒေါက်ခင်ဖြူဝင်အေရှာဆန်ကုမ္ပဏီအုပ်စုထဲကကုမ္ပဏီ7ခုရဲ့ပိုင်ရှင်ခရိုနီဦးစော်မင်းထွန်းနဲ့သူတို့ရဲ့ကုမ္ပဏီ3ခုကိုအရေးယူပိတ်ဆို့မှုဆန်ရှင်စင်းတဲ့ကိုအမေရိကန်အစိုးရဗန်နာရေးဌာနကပြီးခဲ့တဲ့နှစ်ဩဂုတ်လနောက်ပိုင်းမှာထည့်သွင်းခဲ့ပါတယ်။ဒါပေမဲ့စကောင်စီဟာ2023တနှစ်ထဲမှာအရက်ဖက်ပြတ်မှတ်တွေကိုပို့ပြီးလှုပ်ဆောင်လာပါတယ်။ဒီတော့စကောင်စီကိုလေရင်စီထောက်ပံ့မှုတွေနဲ့ပတ်သက်ပြီးနိုင်ငံတကာကအရေးယူပိတ်ဆို့နေပေမဲ့လေကြောင်းတိုက်ခိုက်မှုတွေဘာကြောင့်အခုလိုတွင်းတွင်းကျကျဆက်လုပ်နေနိုင်တယ်လဲဆိုတာမေးခွန်းထုတ်เสียဖြစ်နေပါတယ်။
နိုင်ငံတကာလူငင်းချမ်းသာကွင်အဖွဲ့ရဲ့အစီရင်ခံစာအရဆိုရင်လီယင်စီတွေကိုဗီယက်နမ်ကနေရန်ကုန်တီလဝါမှာရှိတဲ့မြမရှင်နဲ့ဓာတ်ရုပ်ပေရလုပ်ငန်းနဲ့ဖက်ဆက်လုပ်ကင်တဲ့ရှွန်အန်နာဂျီကုလောင်ယုံကိုရောက်တယ်လို့ဆိုပါတယ်ရှွန်အန်နာဂျီနဲ့သူ့လုပ်ငန်းခွဲတွေကိုပြည်ထိုင်အမေရိကန်ပြည်အောင်စုနဲ့အီရိုကဒဏ်ခတ်ပိတ်ဆို့အရေးယူထားပေမဲ့တဖက်လက်နဲ့တင်သွင်းနေရလို့ဖော်ပြထားပါတယ်သွေးစွန်းငွေဖျက်တောက်ရေးလှုပ်ရှားမှု Blood Money Campaign အဖွဲ့ကလည်းအမေရိကန်အင်္ဂလန်တရုတ်ဥရောပရုရှားထိုင်းစင်ကာပူအိန္ဒိယမလေးရှားနဲ့ဗီယက်နမ်စတဲ့နိုင်ငံတွေကကုမ္ပဏီတွေဟာရန်ကုန်ကတီလဝါစိတ်ကမ်းအယောက်လေယာဉ်စီတွေကိုပို့ဆောင်ပေးနေပြီး Jet A1 အမျိုးအစားလေယာဉ်စီတွေကိုတီလဝါစိတ်ကမ်းမှာပဲတူလောင်ထားရလို့ထုတ်ပြန်ထားပါတယ်ဒီလေယာဉ်စီတွေကိုရောင်းချနေတဲ့ Petro China Eason Mobil Chevron Thai Wine ကုမ္ပဏီတွေဟာအကျိုးအမျက်ထက်လူသားချင်းစာနာမှုဘက်ကိုပို့ပြီးအလေးထားတင်တယ်လို့သွေးစွန်းငွေတိုက်ဖြတ်လှုပ်ရှားသူတွေကဆိုပါတယ်နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့အရက်ဖက်ပြစ်မှတ်တွေကိုမကြာခဏတိုက်ခိုက်ခံရအပြီးမှဒီကိစ္စတွေအပေါ်အရေးယူနိုင်တဲ့နည်းလမ်းတွေကိုရှာခဲ့ကြပါတယ်။ဒီကိစ္စနဲ့ပတ်သက်တဲ့အရေးယူပိတ်ဆို့မှုမှတ်တမ်းကိုလုပ်နိုင်တဲ့လောက်လုပ်ခဲ့ကြပါတယ်။စကောင်စီကိုစန့်ကျင်တဲ့လူမှုအတိုင်းအဝိုင်းကလည်းသွေးစွန်းငွေဖျက်တောက်ရေးလှုပ်ရှားမှုတွေကိုလှုပ်ဆောင်နေကြပါတယ်။ဒါပေမဲ့စစ်ကောင်စီအနေနဲ့နိုင်ငံတကာရဲ့အရေးယူပိတ်ဆို့မှုတွေကြားကနေလေးချောင်းတက်ခိုက်မှုတွေကိုအခုလိုအဆက်မပြတ်လှုပ်ဆောင်နိုင်တာဟာလေရင်စီနဲ့လေရင်အပိုပစ္စည်းတွေလုံလုံလောက်ရနေတဲ့အတွက်ဖြစ်ပါတယ်။ကိုကျိုးစီးပွားကိုသာရှေ့တန်းတင်နေတဲ့နိုင်ငံအနည်းငယ်နဲ့လောင်စာဆီတင်သွင်းဖြန့်ပြိုးနေတဲ့ပြည်ရင်းကပုဂ္ဂလိကစီးပွားရေးလုပ်ငန်းရှင်အချို့ကြောင့်ဖြစ်ပါတယ်။လုံလုံဆယ်မှာစစ်ကောင်စီအနေနဲ့ခုခံတော်လှန်ရေးအင်အားစုတွေရဲ့စစ်ဆင်ရေးတွေကြောင့်ခမန်းကြီးမြို့ပေါင်း90ဝန်းကျင်ကိုလက်လွတ်ထားရပြီးယာနယ်ချီရဲ့တပ်စခန်းတွေကိုဆုံးရှုံးခဲ့ပါတယ်။ဒါပေမဲ့6လနီးပါးကာလရဲမှာလက်လွတ်ခဲ့ရတဲ့ဒီနေရာတွေကိုပြန်သိမ်းနိုင်မှုအခွင့်အလမ်းတွေမရှိသလောက်ဖြစ်နေတဲ့အတွက်အရက်ဖက်ပြစ်မှတ်တွေကိုလေးချောင်းတက်ခိုက်မှုတွေပိုလှုပ်လာနိုင်ပါတယ်။ဘလိုပဲဖြစ်ဖြစ်ကုလသမဂ္ဂလူ့အခွင့်အရေးကောင်စီကစစ်ကောင်စီကိုလေရင်စီမယောင်းချဖို့တောင်းဆိုချက်ထွက်ပေါ်လာတာဟာမြန်မာနိုင်ငံမှာအရက်သူအရက်သားတွေပေါ်စစ်ကောင်စီကထင်တိုင်းကျဲလှုပ်ဆောင်နေတာကိုမီးမောင်းထိုးပြလိုက်တာဖြစ်ပါတယ်။စစ်ကောင်စီရဲ့ဆရာဇဝဲမှုတွေကိုအတိအလင်းဖော်ထုတ်လိုက်တာဖြစ်ပါတယ်။လေရင်စီတင်ပို့မှုလမ်းကြောင်းကိုဖျက်တောက်ပြီးလှုပ်ရှားမှုဟာချက်ချင်းလက်ငင်းထိရောက်အောင်မဟုတ်သေးပေမဲ့ရေရှည်မှာစစ်ကောင်စီကိုအသက်ငင်းစေမှာဖြစ်ပါတယ်။